အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကိုဒီမှာမြင်နေရတဲ့ statue ပုံစံတစ်ခုကိုကျွန်တော်က ice material တစ်ခုအနေနဲ့ရေခဲရုပ်ထုတစ်ခုအနေနဲ့ဖန်တီးมาဖြစ်ပါတယ်အဲ့ဒီအတွက် material tab ထဲမှာ material သေးယူမယ်ပြီးတဲ့အခါမှာ ice ဆိုပြီးနာမည်ပေးလိုက်မယ်သူ့ပါလာတဲ့ principal ps တွေကိုကျွန်တော်မလိုဘူးအဲ့ဒီအတွက်သူ့ကိုဖြတ်လိုက်ပါမယ်ဒီဘက်က 3D viewport မှာကျွန်တော်ဇက်ကိုနှိပ်ပြီးတော့ render view ကိုတွားချိပါမယ်ဟောပြီးအခု shift aShader area နေပြီးတော့ glass bias တက်ပို့ယူမယ်အရေခဲရဲ့ index of refraction tempo ဟာ 1.309 ဖြစ်တယ် roughness ကိုကျွန်တော် 0.2 လောက်ထိတင်လိုက်ပါမယ်ဒီတစ်ခါမှာရေခဲဆိုတော့လည်းပဲကျွန်တော်သူ့ရဲ့အရာကိုအပြာရောင်းမနည်းနည်းလေးတန်းတဲ့အရာကိုယူလိုက်ပါမယ်အဲ့တော့ဒီရေခဲတုံးကိုကြည့်တဲ့အခါမှာအလဲကောင်ကနေရာလေးဟာနည်းနည်းပိုကြီးနေပြီးတော့ဘေးနားတွေကဝါးသွားတာကိုမြင်မှာဖြစ်ပါတယ်အဲ့ဒါကိုလုပ်ဖို့အတွက်ဒီ glass bsdf ကိုနှစ်ခုလုံးမယ်သူကို shift ကိုနှိပ်ပြီးတော့ကျွန်တော်ခုလိုက်ပါမယ် control shift mouse click နဲ့သူ့ကို preview ကြည့်တဲ့အခါမှာခုလိုမြင်ရမယ်သူ့ရဲ့ roughness ကိုကျွန်တော်က 0.8 လောက်ထိတင်လိုက်ပါမယ်ခုသူတို့နှစ်ခုရောဖို့အတွက် control shift mouse ညာဘက်ခလုတ်ကို switch လိုက်မယ်ဆိုလို့ရှင်သူတို့ဟာ mix shader နဲ့အလိုလိုထိစပ်သွားပါလိမ့်မယ်အခုလောလောဆယ်မှာတော့သူဟာဒီဘက်ကအပေါ်က glass ကို 50% အောက်က glass ကို 50% နှစ်ခုယောရတာဖြစ်ပါတယ်ကျွန်တော်ကဒီအပေါ်ကပိုပြီးကြည်တဲ့ glass ကိုအလဲကောင်မှာထားခြင်းနဲ့ပိုပြီးဝါတဲ့ glass ကိုတော့အပြင်ဘက်မှာထားခြင်းနဲ့ဖြစ်ပါတယ်အဲ့ဒါကိုလုပ်ဖို့အတွက် shift a ကနေပြီးတော့ input layer weight ကိုတွားမယ် layer weight ကိုကြည့်တဲ့အခါမှာအခုလိုမြင်မှာဖြစ်ပါတယ်အဲ့တော့အခုဒီမှာအမဲမြင်နေရတဲ့နေရာလေးတွေဟာအပေါ်က glass ရှိမယ်အဖြူမြင်နေရတဲ့နေရာလေးတွေမှာဒီအပေါ်ကဒီအောက်က glass ရှိမှာဖြစ်ပါတယ်ဒီတမ်ဘောကိုကျွန်တော်အလောက်ထိထားလိုက်မယ် Fresnel ကို Factor တွေကိုထည့်မယ်ဒီကိုကြည့်ကြည့်ပါ 0.35 0.45 Okay ပြီးတဲ့ခါမှာသူတို့ကိုကျွန်တော်က Noise Texture နဲ့ထပ်ပြီးချိန်ဆမှာဖြစ်ပါတယ် Shift A Texture Noise Texturecontrol t သူရဲ့ texture coordinate ကို generate အစားကျွန်တော်က object ကိုသုံးမှာဖြစ်ပါတယ်ကြည့်ကြည့်မယ်ဒါသူရဲ့ noise ဖြစ်ပါတယ် mesh tempo ကိုကျွန်တော်ကအခု number 2 ဒီမှာ3လောက်ကိုထားကြည့်မယ် roughness ကိုတင်မယ် 0.75 detail ကိုကျွန်တော် 7 လောက်ထားကြည့်ပါမယ်distortion ကို 0.5 လောက်ထိထားကြည့်မယ်ဒီ noise texture ကိုမှကျွန်တော်က bump map အနေနဲ့သုံးမှာဖြစ်ပါတယ်အဲ့အတွက် shift a ကနေပြီးတော့ factor bump map တစ်ခုယူမယ် normal ကို normal ထဲထည့်မယ်သူ့ကိုပဲထပ်ပြီးကူးမယ် normal ကိုဒီအောက်က glass ထဲထည့်မယ် factor ကို high ကိုသွားမယ် factor ကိုအဲ့ကောင်မယ်။ကြည့်တဲ့အခါမှာအခုလိုမြင်မှာဖြစ်ပါတယ်။သူ့ရဲ့ strength ကအရင်များတယ်။အကြောင်မလို့ 1.0 ကနေပြီးတော့ 0.2 လောက်ကိုကျွန်တော်ချလိုက်မယ်။ဒါလို့ရှိရင်လည်းပါတယ်ဆိုရင်လေးပဲမြင်ရမှာဖြစ်ပါတယ်။အောက်ကဘက်ကိုကြည့်မယ်။အရင်များတယ်။ 0.7 လောက်ကိုထားကြည့်မယ်။ 0.5 Okay, ဆက်ပြန်ကြည့်ပါမယ်။ကိုရဘောလည်းဘာမှတီးပြီးတော့ဘမ့်ဒီတန်ဖိုးဟာအရန်များတယ်ဆိုလို့ရှင်ကော့ဘတ်တာကိုပြန်ပြီးတော့ကစားကြည့်ရမှာဖြစ်ပါတယ် 0.2 0.3 0.1 okay နောက်ဆုံးအစနေနေဒီအောက်မှာရှိတဲ့ဘမ့်ရဲ့ normal တန်ဖိုးကိုခုနကပေါ်က normal တဲ့ကို Fresnel ရဲ့ normal တဲ့ကိုထည့်လိုက်ပါမယ်ဆိုတော့ရှင်သူရဒီဘက်အပေါ်တွေမှာပါမြင်ရမှာဖြစ်ပါတယ်ခုနမမြင်ရပါဘူးကျွန်တော်ဒီပုံကိုနောက်ဆုံး render ထုတ်တဲ့အခါမှာအခုလိုမျိုးမြင်ရမှာဖြစ်ပါတယ်ဒါကတော့ blender မှာ ice material တစ်ခုကိုလုပ်တဲ့နေရာမှာဖြစ်ပါတယ်အရန်ကိုလွယ်ကူရွှေ့ရှင်းတဲ့နေရာဖြစ်တဲ့အတွက်အားလုံးပဲလိုက်ပြီးတော့လေ့ကျင့်လို့ရမယ်လို့ထင်ပါတယ်